ကျောလူမျိုးတို့ရဲ့လာပြက်ကြတဲ့အရာနှွေဦးရာသီစတင်ဝင်ရောက်ချိန်ဖေဖော်ဝါရီလ4ရက်နေ့ကစပြီးအရှေ့ပိုင်းစံထုံးပြည်နယ်မှာရှိတဲ့မြို့ဝါမြေရဲ့မြို့ဝါကျုံပေါ်ဒေသမြို့သားတဘာဝပေးမဲ့တော်အတွင်ရွှေပြောင်းငှက်ထောင်းတောင်းချီဆောင်းခုလာတဲ့မြင်ကွင်းကိုရင်သက်ရှုမော့ဝဲတွေ့မြင်ရပြီးဖြစ်ပါတယ်။ငန်းအနီရောင်အမောက်ပါတဲ့ကျိုးကြငန်းအရှေ့တိုင်းအဖြူရောင်ချီကင်းစုံငန်းနဲ့အဖြူရောင်ကျိုးကြငန်းအပါအဝင်ငှက်မျိုးစိတ်ပေါင်း60ထက်မနည်းတဘာဝပေးမဲ့တော်ကိုရောက်ရှိလာတာဖြစ်ပါတယ်။ရှိခဲ့ပြန်မှာငှက်ကလေးတွေလျှောက်သွားနေပုံရေစင်းကူးနေပုံနဲ့ကောင်းကင်ရံထက်ဝဲပြန်နေတဲ့မြင်ကွင်းတွေကတရုတ်နိုင်ငံရဲ့ဒုတိယအရှိဆုံးမြစ်ဖြစ်တဲ့မြစ်ဝါမြစ်ရဲ့မြစ်ဝါကျုံးပေါ်ဒေသကိုပုံမသက်ဝင်လှုပ်ရှားစေကြောင်းဖေဖော်ဝါရီလ5ရက်နေ့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ဒီသတင်းကိုစုစံစိုးဝါဘာသာပြန်ဆိုထားတာဖြစ်ပြီးတင်ဆက်သူကျမဤခိုင်ပြူပါ။